2019ခုနှစ်နှစ်လယ်မြမကြောင့်မြေရတနာပြပွဲကိုနေပြည်တော်ရှိမနိရတနာကျောက်စင်းခမ်းမမှာဒီကနေ့ဒီဇင်ဘာလ12ရက်နေ့ကစတင်ကျင်းပခဲ့ကြောင်းသိရပါဗျ။ပြပွဲကိုပြည်ရင်းပြည်ပရတနာကုန်တဲ့3999ဦးတက်ရောက်ဖို့အမှတ်ပုံတင်ထားကြောင်းယခုကျင်းပတဲ့ပြပွဲမှာယူရိုတန်း300ဝန်းကျင်ခန့်ရောင်းချရရန်မျှော်မှန်းထားကြောင်းမြမကြောင့်မြေရတနာပြပွဲဗဟုကော်မတီမှသိရပါဗျ။ပြပွဲမှာအခြေခံဈေးယူရိုငွေ900နဲ့အထက်တန်ဖိုးသတ်မှတ်တဲ့ကြောင်းမြတ်အတွဲများကိုဒီဇင်ဘာလ15ရက်နေ့မှာအိတ်ဖွင့်တင်တာစနစ်နဲ့ရောင်းချခြင်းများပြုလုပ်သွားမှာဖြစ်ပြီးအခြေခံဈေးယူရိုငွေ4000အထက်တန်ဖိုးသတ်မှတ်ထားတဲ့ကြောင်းစင်းအတွဲများအခြေခံဈေးယူရိုငွေ1000နဲ့အထက်တန်ဖိုးသတ်မှတ်တဲ့အချောတဲ့ကြောင်းစင်းအတွဲများကိုတော့ဒီဇင်ဘာလ16ရက်နေ့မှာဒီဇင်ဘာလ21ရက်နေ့အထိအိတ်ဖွင့်တင်တာစနစ်နဲ့ရောင်းချသွားမှာဖြစ်ပါတယ်2019ခုနှစ်နှစ်လယ်မြမကြောင်းမြတ်ယတနာပြပွဲကိုဒီဇင်ဘာလ12ရက်နေ့မှ21ရက်နေ့အထိ10ရက်ကြာကျင်းပပြုလုပ်သွားမှာဖြစ်ပြီးဒီကနေ့ကျင်းပပြုလုပ်ခဲ့တဲ့ပွဲကိုဒုတိယသမ္မတဦးဟင်နရီဘန်တီယူပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးအောင်ဝင်းအပါဝင်သက်ဆိုင်ရာတာဝန်ရှိသူများတက်ရောက်ကြည့်ရှုအားပေးခဲ့ကြတယ်လို့သိရပါပါတယ်ရှင်။